Neighbor, you bow, that tie. A lounge, like body, and self jaddy, and may my piano. Come on, yes, shut up, eh? ไม่ได้นะมีเนี่ยเนี่ยแค่นั้นงาตามสิชอบเนาะไม่รู้ပြောไล่ตาดิอ่ะตะมี้ตังเงินจริงมั้ยหมอเนี่ยว่าคันเนี่ยนี่ตัดสินให้ဝင်หลุดตาดิมิมิอยู่တော့ဘယ်သူอยู่ပါလဲမอยู่ဟောတမီးရယ်တမီးမอยู่ပါဘူးညီရွှေငါနေ့အကြီးရှိကိုခေါ်ပြီးတော့ပေးမလို့ပါလားတမီးပါဦးတမီးရယ်ဟုတ်ပါဦးတမီးအဲ့လောက်ဒီကိုကြည့်တယ်မပြတ်သေးပါဘူးတော်စမ်းပါညီအဖို့တွေဘာမှပြောမနေနဲ့ဟဲ့ ဆန်းတော့စနေမှုတင်ပြရရှင်ကတော့ဆောက်ရအောင်လေဟဲ့အဲ့လိုဖျားဆန်းတော့ဆွန်ထိုင်မှုစားပါဘူးယူပါတမီးရဲ့အမြတ်တမီးရူသားမှုတော့ပေးတာပါတမီးမျိုးရစီနဲ့ဘဘောကပြောတာတယ်သူများပေးတဲ့မျိုးရဘူးတဲ့တောင်းနိုင်ပြီးပြည့်ရွယ်လကလူပြောရဲ့တက်လန်းနဲ့အရေးချင်းပိတ်ပေးစေတယ်ပြီးတော့ကိုယ့်ရဲ့ကိုကြည့်တရားကောင်းနဲ့နေရမယ်လို့ပြောတာတယ်ပတ်စံအစိမ့်တယ်မမျိုးနေရာမှာခြားတယောက်ဆိုရင်
Show me.